ညီမတန်စုရုံမိုးတက်မြစ်တရားလက်ရှိမှာချွေးပပြန်လာပြီဆိုတဲ့အေဗန်တစ်ချက်ထုတ်ဝေထားပြီးပြည်သက်ရဲ့တုံ့ပြန်မှုကိုစောင့်စားနေပါတယ်သူကလူငယ်တွေကိုညီမတန်စင်ကြိုက်နှစ်သက်စီစဉ်သူတယောက်လည်းဖြစ်ပါတယ်ရောက်ခွေတခွေတခွေညီမတန်စစ်တီကိုစီစဉ်ခြင်းနဲ့ဒါပေမဲ့လည်းဘုရားမကြသေးမီရမှာဆဲလာပိုင်း 24 ကျွန်တော်ညီမတဲ့အစ်စ်ကြီးတွေကြိုက်တာဒါပေမဲ့တကယ်လူငယ်တော်များများကညီမတဲ့အစ်စ်ဆိုရင်အားမပေးကြဘူးအနေပရိသတ်လေးတွေလည်းဘာပြောခုကခင်မိတာလေအတွက်ဒါဖုန်းတွေကလည်းဟိုနေရာအင်းမှာရောက်နေတယ်ပြီးတော့လိုင်းတွေကလည်းနေရာအင်းကိုပြီးနေတဲ့အတွက်အစ်စ်မြင့်လာပြီးတော့ဒါကြောင့်မတော်တော်တန်းတန်းနေကြိုက်တဲ့အတွက်ဘုရားညီမတဲ့အစ်စ်တွေဆိုရင်လည်းခက်ပါတယ်ဒါကြောင့်ပရိသတ်တွေနဲ့ဘုထုတို့အ
မပြန်မြန်မာတန်ကတော့တက်နေတော့ထင်းနေတော့မြန်မာတန်ဆင်သတင်းတွေကိုပြင်းစရာကောင်းပြီးစင်ပေါ်ကစင်းမာတော့လို့မပြောရင်ပဲကျင်းနေတယ်လို့လည်းမိုးထမြင့်ကပြောခဲ့ပါတယ်ကိုရီးယားမြန်မာလူမျိုးဖြစ်တဲ့မြန်မာတန်ဆင်ကိုဒါပြင်းစရာကြီးပါကွာစင်းမာတော့လို့မပြောရင်ကျွန်တော်ကျင်းနေပါတော့နားမထောင်ရင်ဒီမှာမြန်မာတန်ကိုပြင်းစရာကြီးကွာလို့မြန်မာလူမျိုးကပြောတာလားဒီထဲမှာခံစားခံတာမရှိပါဘူးဒါကြောင့်လူငယ်တွေနေနဲ့လည်းမြန်မာတန်ကိုနားမထောင်ရင်ဒီမှာခက်ဖို့ကျွန်တော်လည်းခက်ဖို့တွေချိန်ပါတယ်ဒါပေမဲ့ကျွန်တော်အကုန်လုံးနားထောင်ပါတယ်ဒါကြောင့်ခိတ္တကိုအကုန်လုံးနားထောင်ပါလို့ပြောချင်ပါတယ်အချင်းတကောကအနည်းဆုံးတစ်ခေါက်ကြားရုံနဲ့တော့မရဘူး။သုံးလေးခေါက်တော့ကြားရင်ပါဒီမြန်မာတန်စင်ပဲဖြစ်ဖြစ်ဘာတန်ပဲဖြစ်ဖြစ်ဒါနိုင်ငံသားတန်စင်ပဲဖြစ်ဖြစ်ခုလက်ရှိဖေးဘုံမှာခက်စားနေတဲ့တချင်းမျိုးတွေအသုံးလေးခေါက်တော့ကြားရင်ဒါဆွဲတာပဲ။အဲ့ကြောင့်မြန်မာတန်ပွဲမျိုးတွေများများရှိပါတယ်။မြန်မာတန်ပွဲမျိုးတွေများများဖြစ်နေတယ်။လူငယ်တွေကြားမယ်။ကြားရင်အနည်းနဲ့များတော့ဒါတချင်းကြားတာပဲဆဲတဲ့ဖြစ်မျိုးတော့အကျုံရောက်တယ်။ဒါကြောင့်မြန်မာတန်ပွဲတွေများများဆီစဉ်အောင်လေကျွန်တော်တို့ကြိုးစားနေပါမယ်။ဆီစဉ်လဲကျွန်တော်ခက်တက်တဲ့သူတွေလည်းဆီစဉ်နိုင်ကြပါသေးတယ်လို့ဆိုကြပါမယ်။